မိုင်းဖြတ်မျိုးနဲ့မဲဆန္ဒနယ်အမှတ်နှစ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်လောင်းဦးကြဖေကသူ့ရဲ့ Facebook စာမျက်နှာမှာရေးသားပျောပြခဲ့မှုတွေမီဒီယာတွေမှာလည်းပြည်ခိုင်ပြိုပါတီကိုနိုင်ငံရေးတိုက်ခါကြစီအောင်ပြောဆိုခဲ့မှုတွေအတွေ့နွေမာလာ23ရက်နေ့ကလာရောက်ပြီးတော့တောင်းပန်ခဲ့တယ်လို့မိုင်းဖြတ်မျိုးပြည်ခိုင်ပြိုပါတီရဲ့ Facebook စာမျက်နှာမှာဖော်ပြထားပါတယ်။ဦးကြဖေအနေနဲ့ပြည်ခိုင်ပြိုပါတီကိုဂုဏ်သိက္ခာကြဆင်းအောင်မီဒီယာတွေကိုဆက်သွယ်ပြောဆိုရေးသားမှုဟာ ပါတီနှစ်ခုကြားဆက်ဆံရေးမှာမလိုလားအပ်တဲ့တင်းမာမှုတွေဖြစ်ပေါ်လာနိုင်တဲ့အတွက်လူကိုယ်တိုင်ဝန်းချတောင်းပန်တဲ့စာနဲ့အတူခရိုင်ပြိုင်ခိုင်ဖြူပါတီကိုလာရောက်ပြီးတော့တောင်းပန်ခဲ့တယ်လို့ဆိုပါရယ်။နောက်နောက်မှလည်းအလားတူမျိုးလှုပ်ဆောင်တော့မှမဟုတ်ပဲဝန်ခံကြသည့်ပြေးခဲ့တယ်လို့လည်းသိရပါရယ်။တင်းထဏာတွေဟာလည်းဦးကြဖရဲ့မှာရင်ပြောဆိုမှုတွေအပေါ်ဆက်လက်ပြီးတော့အသုံးပြပြီးမဖို့ပြကြဖို့အတွက်နဲ့ဆက်လက်ဖို့ပြသွားရင်လည်းတရားဥပဒေနဲ့အညီအေးအေးအေးရွွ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 ွ